ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့ဗီဇာစည်းကမ်းဖောက်ပြတ်ပြီးတော့နေထိုင်ကြတဲ့နိုင်ငံသားတွေကိုအိမ်ကနေထိုင်ကြတဲ့နိုင်ငံသားတွေပေါ့နော်သူတို့တွေကိုတွေ့ရှိခဲ့မယ်ဆိုရင်တော့ဒီနိုင်ငံသားတွေရောအင်ရှင်ကိုပါအရေးယူသွားမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။နိုင်ငံသားနေထိုင်ခွင့်နဲ့ပတ်သက်ပြီးတော့ဗီဇာစည်းကမ်းဖောက်ပြတ်တဲ့နိုင်ငံသားတွေအပြင်စည်းကမ်းဖောက်ပြတ်တဲ့အင်ရှင်တွေကိုပါအရေးယူသွားမှာဖြစ်တယ်လို့သိရပါတယ်။ဟုတ်ပါရဲ့ဒီမှာဆိုရင်ဒါနိုင်ငံသားတွေအိမ်ကိုတဲခို့ဖို့ဒါရောက်လာမယ်ဆိုရင်1948ခုနှစ်နိုင်ငံသားများမှပုံတင်ရေးနည်းဥပဒေ1460တက်ဆိုင်ရာမြို့နယ်အလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကိုဒါ24နာရီထက်မကျော်လွန်စေဘဲနဲ့နိုင်ငံသားအစ်စင်ဖောင်စီကိုတိုင်ကြားဒီပေါ့နော်ဖောင်စီနဲ့တိုင်ကြားရမယ်ဆိုပြီးတော့လည်းသိရတယ်နိုင်ငံသားအစ်စင်မှာတော့လုပ်ငန်းဗီဇာဒါမှမဟုတ်လူမှုရေးဗီဇာနဲ့ဝင်ရောက်လာတဲ့နိုင်ငံသားတွေအတွက်ကိုပဲဒါပေါ့နော်အကျုံးဝင်မယ်ဆိုပြီးတော့လည်းသိရှိရပါတယ်ဒါနဲ့ပတ်သက်ပြီးတော့အလုံသမားကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနရဲ့တိုင်းဦးစီးမှုဖြစ်တဲ့ဦးမမောင်တန်းရဲ့ပြောဆိုမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင့်ဒီလူမှုကြီးကြပ်ရေးနဲ့ဌာနအနေနဲ့ပေါ့နော်နိုင်ငံသားတွေမြန်မာပြည်ထဲဝင်ရောက်လာပြီးတော့ဟိုသူတို့ရဲ့ဗီဇာအမျိုးမျိုးလိုက်ပေါ့နော်စီကံတကြဥပဒေနဲ့ညီနေထိုင်ရေးအတွက်သူတို့ကဘယ်လိုဆောင်ရွက်ကြရမလဲအဲသူတို့ကိုလက်ခံတည်ခိုးတဲ့ဟိုတယ်မော်ဒယ်အင်းတွေဒီမြန်မာအင်ရှင်တွေကဘယ်လိုဆောင်ရွက်မယ်ဟာလေးကိုကျွန်တော်သိစေချင်လို့အတိအပြေပြောကြားတဲ့ပွဲလေးဖြစ်ပါတယ်ခင်ဗျာဒီဥပဒေတွေကတော့ကျွန်တော်တို့ပြဋ္ဌာန်းတာဝန်ထမ်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီဥစားကိုလည်းကျွန်တော်တို့ဌာနနေပြီးတော့တောက်လျှောက်ဆောင်ရွက်နေပါတယ်ဒီနေ့တော့ဘာဖြစ်လဲကျွန်တော်ခုနဇယားလေးတခုတင်ပြခဲ့ပါတယ်တစ်နှစ်နဲ့တစ်နှစ်နိုင်ငံသားဝင်ရောက်မှုကများပြားလာတယ်များပြားလာတဲ့အခါမှာပို့ပြီးတော့ထင်သာမြင်သာရှိလာတယ်ဟုတ်ကဲ့ပါတက်မှတ်ဗီဇာအမျိုးသားအမျိုးအစားအလိုက်ကိုပေါ့နော်စီကံမလိုက်နာတဲ့နိုင်ငံသားတွေနဲ့နောက်ပြီးတော့အိမ်ငှားစာချုပ်အနေနဲ့ဆိုရင်တစ်နှစ်ကျော်တဲ့အထိငှားရနေထိုင်ကြတဲ့နိုင်ငံသားဒါတွေအပြင်ကိုနေထိုင်ခွင့်ပေးတဲ့အင်ရှင်တွေကိုပါနိုင်ငံသားထိန်းသိမ်းမှုတည်ဆဲဥပဒေအရအရေးယူရမှာဖြစ်တယ်လို့လည်းသိရပါတယ်ဒါကလည်းလူဝင်မှုကြီးကြပ်ရေးပေါ့နော်လူဝင်မှုကြီးကြပ်ရေးလှုပ်ရှားမှုမှာပြည်သူတွေလည်းပါဝင်နိုင်တာဖြစ်ပြီးတော့ဗီဇာစည်းကမ်းဖောက်ပြတ်တဲ့မတင်ငါစရာကောင်းတဲ့နိုင်ငံသားတွေကိုများတွေ့ရှိခဲ့မယ်ဆိုရင်တော့သက်ဆိုင်ရာကိုအသိပေးအကြောင်းကြားပေးဖို့အတွက်ကိုလည်းတိုက်တွန်းပြောကြားထားမှုတွေရှိပါတယ်ဟုတ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရခိုင်တိုင်းရင်းသားဝင်ကြီးဖြစ်တဲ့ဦးစောအေးမောင်ရဲ့ပြောဆိုမှုတွေကိုလည်းဆက်လက်တင်ဆက်ပေးလိုက်ပါရစေရန်ကုန်တိုင်းဒေသကြီးဟာနိုင်ငံသားများအများဆုံးဝင်ရောက်နေထိုင်တဲ့ဒေသဖြစ်တယ်အဲ့တော့ဒီနိုင်ငံသားများတရားမဝင်လာတာလည်းရှိတယ်တရားဝင်လာနေတာလည်းရှိတယ်အဲ့ဒီလူတွေဟာဟိုဟိုတယ်တွေမှာတဲတာလည်းရှိတယ်အပြင်အိမ်တွေမှာငှားနေတာလည်းရှိတယ်အဲ့ဒါနဲ့ပတ်သက်လို့အရန်ရှုပ်ထွေးမှုတွေဖြစ်နေတယ်အဲ့ဒါတွေကိုကျွန်တော်တို့ကဥပဒေနဲ့အညီဘယ်လိုထိန်းချုပ်မလဲကျွန်တော်တို့နိုင်ငံမှာလူဝင်မှုကြီးကြပ်ရေးနဲ့ပတ်သက်လို့နိုင်ငံသားများဝင်ရောက်လာတာနဲ့ပတ်သက်လို့ဥပဒေတွေရရှိပြီးသားတချို့ကဥပဒေကိုနားမလည်ဘူးเนาะအဲ့နားမလည်တော့ဥပဒေမှာဘလို့ဘလို့ရှိတယ်ဘလို့ဘလို့ခွင့်ပြုထားတယ်ဘလို့ဘလို့ဖောင်စီနဲ့တိုင်ရမယ်ရက်ကွက်ထဲမှာနေလို့ရတယ်မရဘူးเนาะဒါတွေကိုကျွန်တော်ဒီကနေ့သက်ဆိုင်ရာလူဝင်မှုကြီးကြပ်ရေးလဝကเนาะလဝကကတိုင်းဦးစီးမှုဥမောင်မောင်တန်းကလည်းရှင်းပြတယ်လက်ရှိမှာဆိုရင်လည်းဒါနိုင်ငံသားသားထိန်းသိမ်းမှုပေါ့เนาะဒါတွေကိုဆိုလို့ရှိရင်ဒါသက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ကတော့အရင်ကတည်းကလှုပ်ဆောင်နေရဖြစ်ပြီးတော့အခုလှုပ်ဆောင်သွားမဲ့အရေးယူမှုလှုပ်ရှားမှုမှာဆိုရင်လည်းနိုင်ငံသားတွေကိုလက်ခံငှားရမ်းထားတဲ့အင်ရှင်တွေကိုပါအရေးယူသွားမှာဖြစ်တယ်ဆိုပြီးတော့လည်းသိရှိရပါတယ်လောလောဆယ်မှာဆိုရင်တော့ဒါနိုင်ငံသားနေထိုင်မှုများတဲ့ရန်ကုန်မြို့ဒီမရန်ကုန်မြို့နယ်မူဒိတာအင်အားမှာရှောက်တခင်စစ်ဆေးမှုတွေပြုလုပ်ခဲ့တာဖြစ်ပြီးတော့အခန်းပေါင်း48ခန်းကျော်ကိုဒါစစ်ဆေးပြီးဖြစ်တယ်ဆိုပြီးတော့လည်းသိရှိရပါတယ်ဟုတ်ကဲ့ပါရှင်ဒါကတော့ဗီဇာစည်းကမ်းဖောက်ပြပြီးနေထိုင်ကြတဲ့နိုင်ငံသားတွေကိုတွေ့ရှိခဲ့မယ်ဆိုရင်ဒီနိုင်ငံသားတွေကအင်ရှင်ကိုပါအရေးယူသွားမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်